ငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်လိုက်ပါတယ်ဆိုနေတဲ့ဆက်ပြီးမဲ့ Anime ကတော့ Paripi Komen ရဲ့ Episode 5 အထိပဲဖြစ်ပါတယ်ခုံမင်းမလာလို့ Boss ကပြောနေပြီးမဲ့ Echo ကနားလဲသွားလို့ပြန်ရှင်းပြလိုက်တယ် Boss လည်းသူ့ကိုခုံမင်းက Rap ပြန်ပွဲတစ်ခုကျင်းပခိုင်းနေကြောင်းပြောပြတော့ဘလို့ Rapper မပြဖြစ်မလဲမသိဘူးဆိုပြီးတော့ Echo ကတော့စိတ်မူနေမိတယ် Boss ကတော့သူ့လိုသူတိခင်းတဲ့ Fan ဖြစ်ဖို့မျှော်လင့်နေပြီး Echo ကတော့ခုံမင်းဘသူ့ကိုခေါ်လာမလဲဆိုပြီးတော့တွေးနေမိတယ်တဖက်မှာတော့ဘယ်လေးတပွေကသူတွေ့ကြုံခဲ့သမျှကို Red Yu ရင်းနဲ့တွားနေတော့ဝိုင်းဒုခေတွေနဲ့ကြုံတော့သူ့ကိုစကားလမ်းပြောတာကိုထွက်ပြေးတဲ့အထိယုံကြည်မှုပျော်ဆုံးနေခဲ့တယ်။တွားနေရင်ဘိုင်းအောင်လို့ရက်နေတော့ဘေးတပွေနဲ့တိုးပြီးဘေးကြီးလည်းအဲဘေးလေးကနာမည် G-Rapper ခါပဲထိုက်ဂျင်မန်တက်နေသွားခဲ့တယ်။ခါပဲက Red ပြိုင်ပွဲရဲ့ချန်ပီယံဆုကို3နှစ်ဆက်တောင်ရခဲ့ပူတဲ့သူဖြစ်ကြောင်းသူ့ရဲ့ဆော်လီကိုကြွားနေပြီးသူ့ကိုအခုတော့မတွေ့ရတော့လို့ဟဲ့အောင်မင်းဘယ်ပြောင်းနေတာလဲ။အဲ့ဒါမင်းလုံးမဟုတ်ဘူး။ဘာပြောတယ်။မင်းရောက်နေတဲ့လမ်းမပေါ်မှာနော်။ဆင်ပေါ်မှာမဟုတ်ဘူး။နှမဆောင်လေးအကျွေးခံလိုက်ရပြီ။ဘယ်ကောင်လောက်တာလဲကွာဟာရလော့ကရဲ့တိုင်းစီယာကြီးစကီထိုပါကွန်ဖူပဲအချိန်ကလမ်းမပေါ်ကလူမိုင်းခါပဲမပေါ်ခင်တီဂိုင်းကျုံဆိုင်ဟစ်ဟော့လဲဂျန်ကြီးရောက်လာခိုင်းဘာလောက်တာလဲလို့မိမိလိုက်အကန့်ခံလိုက်ရပြီငါနဲ့ရက်လာပြိုင်အောင်ကျွန်တော်ဝင်ပြိုင်တော့ဘူးကွန်ဖူလည်းပြိုင်ပွဲကိုလာဖို့အတွက် Red Yubi ဖြဲလိုက်တာခါပဲလည်းအရင်ကရက်ပြိုင်ပွဲမှာမေးလက်ခဲ့ဘူးတာတွေကိုတွေးမိသွားလို့လန်ပြီး online မိတယ်ပြိုင်စမ်းမလို့တော့တာကွန်ဖူကပိုတော်တာပဲဟာကိုအဲ့ဒါကြောင့်ပြိုင်ပွဲကိုလာခဲ့လို့ခပတ်ကိုယူပြီးပြေးမနေနဲ့နောက်လုံးဝမပြိုင်တော့ပါဘူးဆိုနေခါပဲလည်းထွက်ပြေးသွားခဲ့တယ်အစာရင်အနာကြောင့်ငါမေးလဲသွားတဲ့နေခနဲ့ကလူတွေရဲ့ရှေ့မှာရမ်မြွတ်တော့ဘူးလို့ချိန်ခဲ့မိတယ်။အိမ်ပြန်ရတော့သူ့မိပို့ပေးလိုက်တဲ့အစားတောက်တွေကြောက်လာပြီးကွန်ဖူကဖုန်းခေါ်လို့ပြစ်ပေါက်လိုက်တယ်။အဲနောက်မှာတော့အဝတ်ရှော့ဖို့သွားရင်လမ်းမှာအရှင်တော်ကကွန်ဖူရဲ့ရက်ဘတ်တဲ့မှာနိုင်တာကိုအားကြလို့ဝင်ပြိုင်တာကနေတဆင်ချက်နိုင်ရသွားပြီးနောက်ဆုံးကွန်ဖူကိုပါအနိုင်ရလိုက်တယ်။ဒါပေမဲ့ရက်ဘတ်ရှုနေလို့အားနေပြီးနောက်ဆုံးဆူရတဲ့အချိန်မှာမေးလဲသွားခဲ့တယ်။အောင်မြင်လာတော့ဖီအားတွေခံလာရတာပဲ။ငါရက်ပြိုင်ပွဲတွေကိုဝင်မပြိုင်တော့ဘူး။နောက်ဆက်မှုတွေကိုမစွန့်ပစ်နိုင်သေးသေးရွေးပေါ့။ငါကသူတို့လိုစိတ်ဓာတ်မခိုင်ပါဘူးပဲ။ကလေးကိုဘောလုံးပြန်ပေးလိုက်ပြီးပင်မင်းကိုသွားတယ်။အဲရောက်တော့ခုံမင်းနဲ့တိုးတယ်။ခါပဲလဲခုံမင်းကိုတန်တရားဝင်နေကခုံမင်းလဲသူတိကင်းတန်းကအကြောင်းတွေကိုတော်ကီဖုံနေရင်းနဲ့ခါပဲမင်းကစိတ်ပြစီမှုများလို့အဆိုင်အနာဖြစ်နေတယ်မလား။မင်းတို့အားနေတဲ့သူကအဖော်လိုတယ်လေ။မင်းကိုရက်ဘတ်တဲမှာလာပြိုင်ပြီးအဆိုတော်တယောက်နဲ့လက်တွဲဆင်ချင်ယုံပဲ။အဲ့ဒါဆိုရင်မင်းလဲအင်အားကြီးမလာမှာပဲလေ။မလိုပါဘူး။ရက်လဲမရွတ်တော့ဘူး။ဟုတ်လို့လား။ရက်ကိုရွတ်လိုက်ပြီးခါပဲကိုဖောက်တော့တယ်။နာမီရိုနီမဆိုမာရာဇာဆိုရဲကအုံးကShibuya ni kabe ari ha kumin koshite aka kabe thai jin min blaw taw ait nei u ma le naw pat sanin ni shibuya ka bb lounge ma rap pyan kwe khu shi de em ma nga na rap pat de phit ja da bo nga nai yin no nga pyo de aso daw ne lo twae bo sin sa si jin de da bi mae nga shoun yin no min phit si chin na san na de khu ko phit si bi me aw min ni da be nga ga khom min pwe khan ju kot lyan min nga lu thu san be ain go pyan twa khe de တဖက်မှာတော့အဲကိုလည်းရပိုင်းအကြောင်းကိုမေးလာတော့လာမယ့်ရက်ပြိုင်ပွဲနေ့ကျရင်အဲကိုကိုတချင်းဆိုဖို့နဲ့လုပ်ရမယ့် plan တွေကိုပေးလိုက်တယ်။သူလာပါမလား။လာမှာ။အဲ့ဒါတော့သိကြတယ်။အဲ့နေ့ကျတော့ခါပဲလဲကြောက်လာပြီးအထဲမှာခုံမင်းလည်းသူ့ကိုစောင့်နေခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတော့အလုံးကိုအထူးပဲကြွတင်ရှိပါတယ်။